အားလုံးပဲမင်္ဂလာပါဝါရှိဂျိတ်ဒီနေ့မှာတော့ဝေါ်ကအခုမှတရုတ်စာကိုစတင်လေ့လာမယ့်သူတွေအတွက်ပေါ့နော်နီလန်းလေးဘယ်လိုတွေကနေစလေ့လာရမလဲဆိုတာကိုပြောပြပေးမှာဖြစ်ပါတယ်အကြမ်းမြင်ပဲပေါ့နော်အရင်ဆုံးပေါ့နော်ကိုကတရုတ်စာကိုတကယ်စိတ်ဝင်စားလားတော့မဟုတ်ရင်တကယ်စိတ်ဝင်စားတာဟုတ်ရဲ့လားပေါ့နော်ကိုကိုအရင်ဆုံးပြန်ဆန်းစစ်ပါတကယ်လို့စိတ်ဝင်စားပြီဆိုရင်တင်တန်းငင်ရှာပါပေါ့နော်အဓိကဝေါ်ကတော့လေတင်တန်းကိုကောင်းလေးရှာစီခြင်းနဲ့ကိုသေချာတင်ပေးနိုင်မဲ့တင်တန်းမျိုးပေါ့နော်အခြေခံကောင်းမဲ့အခြေခံကောင်းတင်ပေးနိုင်တဲ့တင်တန်းမျိုးကိုရှာပါဆရာကောင်းတွေးမှာပဲကိုကထူးချွန်ပါပေါ့နော်အဲ့တော့အဲ့ဒါနံပါတ်1ကကြတော့တင်တန်းကောင်းရှာပါဆရာကောင်းရှာပါအဲ့ဒါအရေးကြီးပါတယ်နံပါတ်2ကစပြီဆိုတာနဲ့ဆွဲမလျှော့ပါနဲ့ပေါ့နော်ဇက်တိုက်သွားပါဇက်တိုက်သွားမှပဲဘောတို့ကရလက်ပုံပါပေါ့နော်ထားပါတော့ကိုက basic လေ့လာတယ်ပြီးရင် HSK 1ပြီးရင်2လောက်ပြီး3တက်ဖို့တော်တော်လေးကိုကြောက်ရွံ့တာရှိရပါတော့ဘာဖြစ်ဆိုတော့ level တအားနည်းနည်းလေးမြင့်သွားတယ်ဆိုတော့အဲ့တော့စတိုင်းလေ့လာတာကကောင်းပါတယ် consistency is key ပေါ့နော်စတိုင်းလေ့လာသွားတာအဆင်ပြေပါတယ်နံပါတ်3ချက်ကတော့ဆောင်းပွဲတွေဝင်ဖြေပါကိုရပြီကိုတလဲပဲပြီးရနဲ့တလဲပဲဝင်ဖြေလိုက်အဲ့ဒါဆိုရင် motivation ဖြစ်ပြီးတော့ငါတလောက်တော်ပါလားဆိုပြီးတော့ကိုချီးကျူးပေးပါပြီးရင်အဲ့3ချက်ပေါ့နော်မှတ်တာပါပထမတစ်ချက်ကကြတော့ဆရာကောင်းရှာပါဒုတိယချက်ကြတော့ consistency is key ရေရှည်လေးလာသွားတာအကောင်းဆုံးပဲပေါ့နော် result တစ်ခုကိုရပါလိမ့်မယ်3ချက်ကကြတော့တလဲပဲပြီးရနဲ့တလဲပဲဆောင်းပွဲတစ်ဖြေပါအဲ့ဒါဆိုရင်ကိုရဲ့အရေးချင်းကိုသိပြတဲ့လက်မှတ်တွေတစ်ခုရလာတယ်ပေါ့နော်အဲ့တော့အားလုံးပဲအဆင်ပြေမယ်လို့ထင်ပါတယ်谢谢大家，拜拜。